မြန်မာနိုင်ငံရဲ့အဓိကစေဝါကူးသန်းနယ်စပ်ကုန်သွယ်မှုပြုရာတရုတ်နိုင်ငံရွှေလီကျေးကောင်မြို့တွေမှာရှိတဲ့မြန်မာနိုင်ငံသားတွေတင်းကျပ်စွာစစ်ဆေးခံနေရကြောင်းတရုတ်နိုင်ငံတွင်ရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေထံကသိရပါတယ်။တရုတ်နိုင်ငံရွှေလီတရားထိတ်မှာလုံခြုံရေးအင်အားတွေနဲ့တန်ဆူကျိုးအများအများကိုချထားကြောင်းရွှေလီမြို့မှာလုံလောက်ကိုင်းနေသူတွေကပြောကြားခဲ့ပါတယ်။ဒီနေရာမှာခုကျွန
ကျွန်တော်လည်းကျမကြီးကတည်းကစက်တယ်အချို့ကြတော့ကျမကြီးကတွေကိုပြန်သိနာရှိတယ်အချို့ကြတော့ပြန်လှုပ်တယ်နောက်ပြီးတော့ဒီလမ်းကြောင်းတွေမှာလည်းအများကြီးတယ်တောင်းတောင်းလမ်းတောင်မှာဖုန်းဆက်လို့မရဘူးအဲ့တော့ကျွန်တော်လမ်းလျှောက်သွားတာမှဒါဟိုလမ်းကနေမှာရက်ဆက်လို့ကမရဘူးရက်တဲ့နဲ့ဆက်ခံတာပဲအဲ့လိုကျွန်တော်ကဖုန်းဆက်နေတာမှဒါလမ်းကိုလမ်းကြောင်းနဲ့ဆက်နေလို့လားအဲတခြားနေရာသူမရဘူးအ
ကိုရကွာတိုင်းကတော့ဘယ်လိုပြောရမလဲဝင်းနာတော့မှပဲယူလို့ဝင်လို့မရဘူးကြာမှာကြီးကြက်ပေါ့ပေါ့ပေါ့ကတ်တီရောရှိမှကျွန်တော်တို့ကကိုရကွာကိုဝင်းပြီးတော့ဟိုညအိတ်ပေါ့ခင်ဗျာတက်ကိုခွင့်ရတာတနေ့ချင်တော့ကျွန်တော်မရဘူးပြကွာကျွန်တော်တို့ကလည်းဒီတော့လာရဲ့အတွက်ဒီမှာလဲပြတ်တဲ့တယ်အခုလုံချုံကြီးတွေခြတာဆိုတော့တောင်းနိုင်အောင်လဲတောက်ဘူးလားကွာသူစီးနေစီးကနေတုတ်ထားတာဆိုတော့တောက်ဘူ
ဒီကိုကာလာတွေထက်အလောက်ကန်အခွင့်လန်းတွေလောက်ကန်ရရှိမှုရှားပါးလာလျက်ရှိပြီး မန်ဝပေါကောင်းဝင်မှုနေပါလာကြောင်းလေအလောက်ကန်ဝင်ငွေရောနေလာတယ်လို့သိရပါတယ်။ရှင်နေရတော့ဘူကြီးကျွန်တော်ဒီထဲမှာရှိတဲ့ကျမကြီးကဘောနော်ကျမကြီးကကသူဟွာကွက်တွေပြေးထားတာကိုအစင်းစင်းမပြရကျွန်တော်ပထမကသူကစာရွက်လေးတွေပြကျမကြီးကသူထုတ်ပြေးတာဘောနော်သိစ်ပြီးတော့လေခုနောက်ပိုင်းကျတော့အဲ့ဒီနောက်ပိုင်းမှာသူကဟွာကွက်သွေးတက်တက်ထုတ်ပြေးလိုက်တာထုတ်ပြေးပြီးကကျတော့ဟိုနေ့ကကျွန်တော်ညာက
kan tau yali. Tuat sekarang dia kan biji, dia kan tua mili sih jalan kacau. How deh, tu kolon lain tini barai bo non. Tapi dia tu ini ni ada sih dia, guma tini ni ada sih dia. Di teh malah jenuh, teh biarlu, ni sulu meja, dua lu sulu empian bu meja banyak bo non. Di teh malah gua jaga ya roai. Ni arai ni lupa ni abe, karai ni ni ramu dua bo non, guna bay malai. Jenuh, ini wulu meja, tu tu ni macam jenuh, suli terang cawan ni jenuh, dua lu. Ini wulu meja banyak bo non.อะไรมีวิสัยดูพันเนี่ยสิเดียบิดเดียขจรจนเอาพงนี่มาเลยดูสิเดียเด็กเกลือดีนั่งยังยังนี่ปัญญาไปสุนทรดูท่านพิยมาพิมพ์มาบุเอลุพิโอเลกูไอ้ตรีนี่เราจ่ายเองสิแค่รู้ว่ากูเด็กเกลือดูว่ามีวิสัยอะไรหรือว่าจะขายเสื้อสีตัวละพิมพ์มาแล้วดูว่ากาบออกมาบ่เนาะแล้วกันซาตัวละกูแล้วก็เราตัวเราบ้าเลยชีโร่เว้กูเล่าเรื่องจนเอาล้มละวันเราจะรับไปกูกูเอารับชีโร่ไปกูเนาะขาดอันนี้พิเดียสูบไปไหมกูพิมพ์พงเลยจนเอาทีนี้เราไม่รู้เรื่อง
ဒီနေ့ကတော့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 
ရှီလီမြို့နိုင်ငံသားရီဟာရှီလီမြို့မှာဆက်လက်နေထိုင်လိုပါက2020ခုနှစ်မေလတရနေ့နောက်ဆုံးထားပြီး ရှီလီမြို့နိုင်ငံသားစီမံခံခွဲမှုနှင့်ဝန်ဆောင်မှုစင်တာကိုတွားရောက်ပြီးကိုဗစ်-19ဖြစ်ပွားစဉ်ကာလအတွင်းရှီလီမြို့ရှိနိုင်ငံသားသားယာယီနေထိုင်ခွင့်လက်မှတ်လုံဆောင်ပေးမှသာဆက်လက်နေထိုင်ခွင့်ရှိမှာဖြစ်ကြောင်းကယောဂါကာလအတွင်းလူစုလူဝေးချင်းမပြုတ်လို့ရကယောဂါကာကွယ်ထိန်းချုပ်ရေးဌာနမှထုတ်ပြန်ထားသောစည်းမျဉ်းစည်းကမ်းများမလိုက်နာပါကရဲဌာနရဲ့အရေးယူခြင်းခံရမယ်လို့ရှီလီရဲစခန်းက